ဟယ်လိုအားလုံးမင်္ဂလာပါကိုကင်းသရပီချန်နယ်မှာကြိုဆိုပါရစေဒီနေ့မှာတော့အဝါကတနင်္လာတစ်ခါပြုလုပ်တဲ့တရုတ်ရွေအမစ်အော်တမ်ဖက်စတီဗယ်လို့ခေါ်တဲ့လာမုတ်ပွဲတော်မှာစကြရစေဂျာစီအနေနဲ့ပြုလုပ်ထားတဲ့လာမုတ်လေးလုပ်ပြသွားမှာဖြစ်ပါတယ် အရင်ဆုံး လာမုတ်အပေါ်အခွန်သားကိုလုပ်ပါမယ်။ ပြားရည် 140g ထည့်သုံးပါရစေ။ နေကြာစီသို့မဟုတ်မြေပဲစီ 60g သုံးပါရစေ။ ဒါကတော့ပြားရည်ပါ baking soda လဖေ့အစွန် 1 နဲ့ရေတစ်ခွက်ရောထားတာပါ သူ့ကို 15g ထည့်ပါရစေ။ စားလဖေ့အစွန် 1 ထည့်ပါရစေ။ အရေအားလုံးကိုသေချာရောသွားအောင်မွေးပေးပါရစေ။ ပြီးရင်ကိတ်ဂျုံ 250g ကိုထည့်ပါမယ်။ဂျုံနဲ့အရေကိုသေချာလေးနဲ့သွားအောင်ရောမွေပြီးနေပေးပါရစေ။ပြီးရင်မချောက်သွားအောင်လေလုံးနဲ့ပလတ်စတစ်ရပ်နဲ့အုပ်ထားပေးပြီးတစ်နာရီလောက်ဂျုံကိုနှက်ထားပါရစေ။ နောက်အထဲကယူအနှစ်အတွက်ဂျာစီအချောက်150g ကိုရေ200စင်ထားပါတယ်။ဒါကတော့ရေစိမ်ပြီးမနက်ကျတော့ရှိတဲ့အနေထားလေးပါ။ပွားလာပါလိမ့်မယ်။အော်ဗာသုံးထားတဲ့ဂျာစီချောက်ကအထဲကအစင်းရောက်အဆန်လေးထုတ်ပြီးသားပါ။အကယ်လို့အထဲမှာအဆန်လေးပါနေရင်ဖယ်ထုတ်ပေးရပါမယ်။သူကခါလိုပါနော်။နောက်အစီတွေကိုသေချာရေစိမ်ပြီးစိမ်ထားတဲ့ရေကိုသွန်ပေးပါရစေ။ပြီးရင်အိုးထဲမှာထည့်ပြီးရေသုံးခွက်ထည့်ပြီးပြုတ်ပါ
ဒီကိုအုပ်ပြီးပြုတ်ပါတယ်။နိုင်ဝက်ပြုတ်ပြီးရင်တော့ရေခမ်းပြီးကြားစီလေးတွေလည်းနူးဤသွားပါလိမ့်မယ်။ဒါကိုဘလန်ဒါနဲ့ထည့်ပြီးချိန်ပေးပါတယ်။ဘလန်ဒါမရှိရင်လည်းသေချာလေးရောင်းမနဲ့အားလုံးကိုညှပ်သွားအောင်ချိန်ပေးပါနော်။ ကျိပ်ပြီးရင်တော့အနစ်ကပြပြလေးနဲ့နုနစ်ရောင်လေးရလာပါလိမ့်မယ်။ပြီးရင်ဒီကြားစီအနစ်ကိုရိုးချိုလုပ်ပါမယ်။စီကိုးဆယ်ဂရမ်တဲကသုံးဆယ်ဂရမ်သုံးမုန့်တပုံကိုထည့်ပါရယ်။နောက်တကြားတရ၂၀ဂရမ်တဲကလေးဆယ်ဂရမ်သုံးမုန့်တပုံကိုထည့်ပါရယ်။တကြားကိုစီးထဲမှာမီးအေးနဲ့အညိုရောင်သန်းလောင်ထားပေးပါရယ်။ဒီလိုလုပ်ချင်းအားဖြင့်ရိုးရဲ့အချိုရတာကပိုထူးခဲ့ပါလိမ့်မယ်။ အညိုရောင်သန်းလာပြီဆိုရင်တော့ဒီကြားကိုစီထဲမှာရောပြီးချိန်ထားတဲ့ကြာစီအနစ်ကိုထည့်ပါရယ်။အားလုံးကိုသေးချာလေးရောမွေပေးရပါတယ်။အိုးမကတ်အောင်အဆက်မပြတ်လေးမီးအေးနဲ့မွေပေးရပါမယ်နော်။နောက်ကျန်တဲ့စီ၃ပုံ၃ပုံ၃၀ဂရမ်ကိုထပ်ထည့်ပြီးမွေပေးပါရယ်။ စီတွေရောသားပြီဆိုရင်ကျန်တဲ့တကြား80ဂရမ်အလုံးကိုထည့်ပါမယ်။တကြားကိုသေချာလေးရောသွားအောင်မွေးပေးရပါတယ်နော်။နောက်စားလဖေးစွန်တဝက်ထည့်ပါတယ်။ကျန်တဲ့စီအလုံးကိုထပ်ထည့်ပါမယ်။စီကို Elva ဒီမှာ3ကခွဲထည့်ပါတယ်နော်။တခါတည်းအလုံးထည့်ရင်မွေးရတာအခက်ပြီးစီပေါက်တတ်လို့ပါ။ Now, နောက်နဲ့အမဲထည့်ပါတယ်။မကြရင်လည်းမထည့်လို့ရပါတယ်နော်။အော်ဗာကတော့ဒီနှဲ့ရဲ့အဆိပ်အရသာလေးကိုကြိုက်လို့ပါ။စီဝင်းလာပြီးစီးလာပြီးဆိုရင်ကြာစီယိုအနစ်လေးရပါပြီနော်။ဒီယိုလေးကအဆိပ်ဆိုင်လေးနဲ့အရန်စားကောင်းပါတယ်။နောက်စားပေးလို့ပါတယ်။သူ့ကိုစီအနေငယ်နဲ့နေပေးပါတယ်။ ပြီးရင်အော်ဗန်ထဲမှာ135°C နဲ့9မိနစ်လောက်ကင်ပေးပါတယ်။အညီနဲ့ပြအောင်လုပ်ပါ။ဒါဆိုလက်မုတ်အခွန်အသားလေးတွေလုပ်ပါမယ်။နှစ်ထားတဲ့ဂျုံကို35ဂရမ်အလုံးလေးတွေလုပ်ပါတယ်။အော်ဗာကတော့ဒီမှာဂျုံ73လုံးထွက်ပါတယ်နော်။သူ့ကိုမချောက်သွားအောင်လေးလုံးအောင်အုပ်ပေးထားပါတယ်။နောက်ယိုအနစ်အလုံးလုပ်ပါမယ်။60ဂရမ်လောက်ဆိုရပါတယ်။ သူကိုလည်းဒီချားလေးအလုံးလေးတွေဖြစ်အောင်လက်နဲ့လုံးပေးပါတယ်။သူလည်း73လုံးရပါတယ်နော်။နောက်ဒီအနစ်လုံးလေးတွေထဲမှာစားဘဲဦးလေးတွေကိုထည့်ဖို့လုပ်ပါတယ်။အနစ်တလုံးချင်းစီမှာစားဘဲဦးတလုံးစီကိုမြုပ်သွားအောင်လုံးပေးပါတယ်။အနစ်တွေနဲ့စားဘဲဦးတွေလုံးပြီးရင်တော့ဂျုံအခွန်အလုံးထဲမှာထည့်ဖို့လုပ်ပါတယ်။ဂျုံလုံးတွေကိုသုံးလက်မလောက်လက်နဲ့ဆန်းဆန်းပေးပြီးပြားပေးပါတယ်။ ပြီးရင်ခုနကလုံလာတဲ့အနစ်ကိုထည့်ပါတယ်။
Now, you need a time on your own, the Charlie Chunda will be a long be bare. Alo long be in no, Jomo and Nengego, Mota Boma Pube bare. Tamata Pompore a Kama, Macamaba. Tagaro, lamon lo de muliba, bakery zain taro memia ma wilu yabare no, di muli go mo along boma tembi, se sakan lao pibi yabare. Taso yeno, lamon ponzen la la li du yababi, tagaro, design of the mulu yaraba, una lube, pibi bi mute galu lion, ponzen la la li du tala vale meno. Avagaro dima lamo lidrigo design litong unit centavare. Tudogo oven tema, dea chalse degree Celsius ne shimene pobe bare. Shimene pobe yeno, jeu ane yego, a po atama papa lito be bare. Tamada lamoga, shriang litan lavi lama bano. Being now shimene tapo be bare. Being kuna lube, jeu ane tato be bare. Being now some semene tapo bare. Semene be now, lamo lidri a young li biandavi yababi. The lamo lirigo, chachin tong sang lumia de babu no, mama chow chow piniba lame. To go tong ya lao tabi yabare, tama da lamo ga, see e li pipi, a ta liga sa luka mabano. Tong ya jabi no maro, lamo liriga, a young bo yin labi, see let a tama e babare. The lamo go, a tega and the muso nele, lo li shibare. Dagaro, a valo de de, sape une, jazzy in the yada lamo libano. A tega and nigga, chose yada pipi, sape uliga jaro, and yenda libaro, lamo liga loa me ibe, doro salu gaumareno. Era alongole, cuchea lurine at du sabo, dimo ligo, lo jizzi jimbare. A son di chibere at dole, thank you ba. Video dream, I'll let you know.